မင်္ဂလာပါရှင် MH Market မြန်မာရဲ့ Random Topic အစီအစဉ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့အရင်တစ်ပတ်ကတင်ဆက်ပေးခဲ့တဲ့ Trading ကို Career ဖြစ်ဘာကြောင့်ရွေးချယ်တဲ့လဲဆိုတဲ့ Video လေးရဲ့ Part 2ကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ် Trading ပြုလုပ်ခြင်းကစိတ်ခံစားချက်ကိုထိန်းချုပ်နိုင်စေခြင်းစီးမျဉ်းစည်းကမ်းတွေကိုစနစ်တကျလိုက်နာတတ်ခြင်းနဲ့မှန်ကန်တဲ့ဆုံးဖြတ်ချက်တွေကိုချမှတ်နိုင်ခြင်းစားတဲ့ချက်တွေနဲ့လည်းပြည့်စုံစေပါတယ် Financial Market တွေဟာပုံတွေ trend မရှိပဲအချိန်နဲ့အမျှလှုပ်ခတ်ပြောင်းလဲနေတာဖြစ်လို့အစမပြေလည်လာတတ်တဲ့အလေးချင်းနဲ့တွေ့ကြုံကောင်းတွေရရှိစေပါတယ်ကိုပိုင်စီးပွားရေးတစ်ခုလို့လောက်ကိုင်းနိုင်တာဖြစ်လို့လုပ်ငန်းရှင်တယောက်ရဲ့ mindset မျိုးရရှိလာနိုင်စေပြီးအကျိုးအမြတ်ခွင့်လန်းတွေလည်းပုံမမြင်လာစေပါတယ်Trading industry ကတကမ္ဘာလုံးတိုင်းတာနဲ့ဖြစ်လို့ global community တွေနဲ့လည်းချိတ်ဆက်မိတာကိုယ့်ရဲ့ network လည်းကျယ်ပြန့်လာနိုင်ပါတယ်အခုဆိုရင်တော့ trading ကိုကမ္ဘာတဝက်မှာကျယ်ပြန့်စွာဘာကြောင့်လုပ်ကိုင်နေကြလဲဆိုတဲ့အချက်လေးတွေကိုပြည့်ပြည့်စုံစုံသိသွားလောက်ပြီပေါ့နော်ကိုယ်တိုင်လည်း trader တယောက်ပြည့်ရက်တည်ပြီးပုံမကောင်းမှုနဲ့အနာဂတ်ကိုဖန်တီးချင်တယ်ဆိုရင်တော့ MH Market မြန်မာကိုအခုပဲဆက်သွယ်လိုက်ပါရှင်